ျွန်တော်ကစီကံလိုက်နာတဲ့ကားသမားပါလမ်းပေါ်ကသွားနေတဲ့ကားတွေကိုတခြားကြည့်တယ်တခြားဂရုစိုက်ပြီးလဲမောင်းတာပဲလမ်းသွားလမ်းလာရင်ဖုန်းတုံးတာစင်ကျင်ပါကားမောင်းရင်လမ်းသွားလမ်းလာတွေကိုလည်းအထူးဂရုပြုပါတဲ့ကြောင့်ဖြစ်သွားနိုင်တဲ့အကျိုးဆက်တွေကိုစဉ်းစားကြည့်ပါ။တင့်နေတဲ့ကိုမရက်တန့်လိုက်ပါနဲ့။မြန်မာ National Airlines ကခရီးသည်တင်လေရင်ဟာမန္တလေးမြို့တရားဦးအပြည်ပြည်ဆိုင်ရာလေစိတ်ကိုဆင်းသက်တုံးမှာရှေ့ဘိန်းမကျတဲ့အတွက်ပြေးလန့်နဲ့ရှက်တိုက်ဆင်းခဲ့ရပေမဲ့ခရီးသည်တွေထိခိုက်ဒဏ်ရာရတာမရှိပါဘူး။ဒီသတင်းကိုတော့ရန်တိုင်းဇော်ဝင်းပေးပို့ထားပါတယ်ရှင်။မေလ၁၂ရက်နေ့မနက်၈နာရီခွဲဝင်းကျင်လောက်ကရန်ကုန်ကနေပြန်တန်းလာတဲ့မြမအမျိုးသားလေကြောင်းလိုင်းကအမ်ဘာရာလေရင်ဟာမန္တလေးတရားဦးလေစိတ်ကိုဆင်းသက်တုံးကရှေ့ဘိန်းမကျတဲ့အတွက်ပြေးလည်နဲ့ရှက်တိုက်ပြီးဆင်းခဲ့ရပါတယ်။ဒီလိုဆင်းသက်ရမှာပွတ်တိုက်တာကြောင့်မိပွင့်တာရှိပေမဲ့လည်းခီးတွေထိခိုက်ဒဏ်ရာရတာမရှိဘဲဘေးကင်းခဲ့ပါတယ်။လေရင်မှာခီးတွေ၈၂ဦးလိုက်ပါလာခဲ့ပါတယ်။လေရင်ရဲ့ဖြစ်စဉ်နဲ့ပတ်သက်လို့လေရင်ကွင်းတာဝန်ခံကရှင်းပြခဲ့ပါတယ်။လေရင်တက်ကြံမိသားဌာနတွေကလည်းအားလုံးစတန်ဘိုင်းလုပ်ထားပါတယ်။ဒီတင်ကြရတဲ့ကြံနဲ့ကျွန်တော်တို့ emergency procedure ဆိုတာကျွန်တော်တို့ရှိမှာလုပ်ထားတာရှိပါတယ်။အဲ့ဒီတင်ကြရနဲ့ကျွန်တော်ဒီနေ့မန်းတော့ရုံးပိတ်ရဆိုပေမဲ့ဒီတင်ကိုစဆာကြရတယ်ကျွန်တော်သက်ဆိုင်ရာဒီမှာတာဝန်ရှိတဲ့ကျွန်တော်တို့ manage MC Jealous Airport Service ရဲ့ management အဖွဲ့တွေရောကျန်တဲ့ကျွန်တော်တို့ဖွဲ့စည်းထားတဲ့ခေါင်းဆောင်တွေကျွန်တော်ကတော့ media group ရဲ့ leader ဖြစ်ပါတယ်။အဲမှာကျွန်တော်အဲတရင်ဟိုစပြီးလေးမြိုင်ကဲကဲဖြစ်နေတဲ့ကွင်းပေါ်မှာပတ်နေတယ်ဆိုတာနဲ့ကျွန်တော်တို့ချက်ချင်းကျွန်တော်တို့အားလုံးပြေးလာပြီးတော့ကိုသက်ဆိုင်ရာတာဝန်ကိုလုပ်ကြတာဖြစ်ပါတယ်။မန်းလေးကိုဆင်းကန်နေမှာတို့ဒီအဲ 8:26 မိနစ်မှာကျွန်တော်တို့ air traffic control tower ကိုတို့တရင်ပေးပါတယ်။တို့ရဲ့ nose wheel gear လုံးမလုံးဘူး။ normal function မဖြစ်ဘူးဆိုတဲ့အတွက်တရင်ပေးပြီးတော့သူတို့အဲ့ဒီမှာနေထဲမှာပဲနည်းနည်းဆိုစီနည်းနည်းဖြုံးနေချင်ပါလေဖြုံးပြီးတော့ကျွန်တော်တို့ဒီလေစိတ်ကို9နာရီ6မိနစ်မှာဆင်းပါလေဆင်းတဲ့အခါကျွန်တော်တို့ရှိရာလေရင်တက်ကြံမိသားဌာနတွေကလည်းအားလုံးစတန်ဘိုင်းလုပ်ထားပါတယ်တရဦးလေစိတ်ပြည်내ပေါ်မှာရှိတဲ့ UB103 Embraer 190လေရင်ကြောင့်လေရင်ခီးစဉ်တချို့တောင်းနေတာပဲရှိခဲ့ပါတယ်တာဝန်ရှိသူတွေကတော့နိုင်ငံသားခီးစဉ်ကနေလာတဲ့လေရင်တွေဆင်းနိုင်မှုဖယ်ရှားဖို့လုပ်ဆောင်နေပါတယ်ကျန်တဲ့ကျွန်တော်လေရင်ကြီးပေါ့နိုင်ငံသားခီးစဉ်တွေတုံးတဲ့ Airbus လို့ Boeing လို့ကြတော့ကိုအဲ့ဒီလေရင်ကြီးကိုကျွန်တော်ဖယ်မှသူကအဆင်ပြေမှာဖြစ်တယ်ကိုကျွန်တော်ဖယ်ဖို့ကြိုးစားနေပါတယ်မြမလေကြောင်းက CEO ကိုလည်းမကြခင်သူတို့ရောက်လာပြောပါတယ်ကျွန်တော်ဒီမှာအားလုံးပြင်ပေးပါပြီသူတို့ရဲ့လေရင်ရဲ့သူတို့ခွင့်ပြုချက်ရရင်ကျွန်တော်ဓာရီကိုရွှေ့ဖို့လုပ်နေပါတယ်အကြမ်းမြင်တော့ကျွန်တော်ညနေ3နာရီလောက်မှာညနေပိုင်းမှာထားရပါတော့အချိန်ကတော့တိကျပြောလို့မရဘူး3နာရီ4နာရီလောက်မှာဒီနိုင်ငံသားလေရင်ကြီးတွေတော့ပွင့်မယ်လို့ကျွန်တော်တို့မျှော်မှန်းထားပါတယ်ဒီလောက်ပါလေရင်ဆင်းတက်တဲ့အချိန်မှာလေရင်ဝန်ထမ်းတွေညွှန်ကြားချက်အတိုင်းခေါင်းငုံပြီးဝင့်နေခဲ့တယ်လို့လိုက်ပါဆင်းနေလာတဲ့ခီးတဲ့သူကပြောပါတယ်ပြောတော့အဲပြီးရပြီးတော့ဒီက10မိနစ်လိုပါလေမယ်ဒီယာလည်းပြောချပါတယ်10မိနစ်လိုမှာအားလုံးဝင့်ဆိုဝင့်တော့ဝုန်းလို့ပြလိုက်တာနေတဲ့ခါမှာခေါင်းငုံဝင့်ဆိုပြောနေပြန်ပြီးရပြီးတော့ခေါင်းငုံကိုဆင်းသွားတော့လေတော့မဖြစ်ကြဘူးဆင်းရအောင်ပြီးတော့ဒီတော့မြေပေါ်ထွက်လာတာကိုယ်ရအာညောနဲ့ညောနဲ့နေတော့အမှန်နဲ့သူကအီဗန်ကြီးလုံးတယ်ဒီကိစ္စမှာအမှန်ချင်းဒီအခြေအနေကိုဖွင့်ပြပြီးတော့မှပုံလုံးချစ်ထွက်ချစ်ထက်နောက်ထပ်ဖွင့်ပြီးတော့ဆင်းလာတယ်မဲကတော့ညတော့သင်ကြည့်တယ်ဟိုကသွန်းနာလေးနည်းနည်းပပပဲဖြစ်တယ်ဝင်းဦးလေးတော်လို့ကဲနေတယ်အဲ့ဒီလေပေါ်မှာလိုက်ပါလာတဲ့တယောက်ဆောင်နေမင်းကသူကြုံတွေ့တာတွေကို Facebook လူမှုကွန်ရက်ဆာမျက်နှာမှာရေးသားထားပါတယ်ဘဝမှာတစ်ခါမှမကြုံဘူးတဲ့အတွေ့အကြုံဖြစ်ပြီးကန့်တည်တယ်လို့ဆိုထားပါတယ်လေရာစီကုန်ကန်ဒီမှာနောက်ဘင်းတွေမေ့ချပြီးဆင်းခဲ့တာကြောင့်မိကုန်နေနဲ့ထွက်ပြင်မယ်လေအကြီးပေါ်အမြန်ဆင်းတဲ့အတွက်အားလုံးကန့်ကောင်းတယ်လို့ရေးသားထားပါတယ်ဒါအပြင် MNA လေရင်မှုကြီးဥမျက်မိုးအောင်နဲ့အဖွဲ့သားအားလုံးတကယ်တော်ကြပြီးချီးကျူးတယ်လို့လည်းတယောက်ဆောင်နေမင်းကရေးသားထားပါတယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကလည်းလေစိတ်ဝန်ထမ်းတွေလွတ်တော်ကိုယ်စားလှယ်တွေနဲ့တခြားတာဝန်ရှိသူတွေကခီးသည်တွေကိုတွားရောက်တွေ့ဆုံခဲ့ပါတယ်ကျွန်တော်ရန်တိုင်းဇော်ဝင်းပါ